င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့ဂျွန်လ9ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါသတင်းတွေထဲမှာတော့ BNI အဖွဲ့ဝင်အဖွဲ့စည်းတွေကသတင်းထောက်တွေပေးပို့ထားတဲ့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ရခိုင်ပြည်တန်တွဲမြို့အနီးကိုစစ်ပွဲတွေနီးကပ်လာတဲ့အချိန်မှာတန်တွဲနာကရွာတရွာကိုဘုံကျဲတက်ခိုက်ခဲ့တဲ့အတွက်လူအများအပြားထိခိုက်သေးဆုံးခဲ့ရတဲ့အကြောင်းသတင်းပေးပို့ချက်။ကျောင်းဖွင့်ချိန်ရောက်လာပြီဖြစ်တဲ့အတွက်ကချင်ပြည်ပူတာအိုနဲ့ဝိုင်းမော်မြို့နယ်တဲကစစ်ဘေးရှောင်ကျောင်းသားတွေနဲ့မူကရင်အဆက်ဒေသဂျိုင်းမြို့ဝမ်းမှာရှိတဲ့စစ်ဘေးရှောင်ကျောင်းသားတွေဘလို့အခက်အခဲတွေကြုံနေကြပါတယ်ခရနီပီယာစစ်ဘေးရှောင်တွင်နှမ်းပြန်လဲစိုက်ပျိုးရာမှာဘလောက်အတိုင်းတာအထိစိုက်ပျိုးနိုင်ကြပြီလဲဆိုတာနဲ့မွန်ဒေတာမှာမွန်ရိုးရဒလိထုံးစံတွေထိမ့်သိမ့်ဖို့ဘလို့တိုက်တွန်းချက်တွေရှိနေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရခိုင်ပြည်တန်တွဲမြို့စင်ကောင်းရွာကိုတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲစစ်ကောင်စီကရုတ်တရက်နှစ်ရက်ဆက်တိုက်နေရောညပါလေရင်နဲ့ဘုံကျဲတက်ခိုက်ခဲ့လို့တိုက်ဆုံမှုနဲ့ထိခိုက်ဒဏ်ရာရတဲ့သူတွေများပြားတယ်လို့ရွာသားတွေကပြောပါတယ်မြေပြင်ကအခြေအနေကိုတော့နရင်ဂျရာအေးမြက်ခိုင်ကစူးစီးထားပါတယ်တန်ရွေမြို့စင်ခေါင်ရွာကိုစစ်မဖြစ်ပဲနဲ့စစ်ကောင်စီကဇွန်လ4ရက်နေ့နဲ့5ရက်နေ့တွင်မှဆက်တိုက်ဆိုသလိုပုံကျဲတက်ခိုက်မှုတွေပြုလုပ်ခဲ့တဲ့အတွက်ကြောင့်ခလီမိခင်အမျိုးသမီးတူဦးကျောင်းဆရာမတူဦးအပါအဝင်ဒေသခံအနေဆုံးလူပေါင်း30လောက်ထိခိုက်သေးဆုံးဒဏ်ရာရရှိမှုတွေအများအပြားရှိနေတယ်လို့ကနဦးသတင်းတွေအရသိရှိရပါတယ်ဒေသခံရွာသားတွေအများအပြားထိခိုက်ဒဏ်ရာရရှိမှုတွေရှိနေကရွာသားတွေအလုံးဟာလည်းထွက်ပြေးတင်းရှောင်နေကြရတယ်လို့ဒေသခံတွေကပြောပါတယ်ရွာရဲ့ထိခိုက်ပျက်စီးမှုတွေနဲ့ကျေးရွာသားတွေရဲ့တိကျပျက်စီးမှုအခြေအနေတွေကိုတွားရောက်ကြည့်ရှုခဲ့တဲ့ကျေးရွာသား၂ယောက်ကိုလည်းဒီကနေ့နေ့လေပိုင်းကစစ်ကောင်စီတပ်သားတချို့ကတနက်နဲ့လှမ်းပစ်တဲ့အတွက်ကြောင့်တဦးသေဆုံးပြီးကျန်တဲ့လူငယ်တွေကထွက်ပြေးတင်းချောင်းလာခဲ့ကြရတယ်လို့သိရပါတယ်။ဒေသခံတယောက်ပြောပြတာကဒီနေ့နေ့လေပိုင်းကစင်ကောင်းဒီရခိုင်စုအုံတော့ကျောင်းသားပိုင်းကြားကတလုတ်ကြီးတယောက်ကြီးချန်ကွင်းမြင်မှာဒီနေ့ဟိုချက်နဲ့နာဆင်းပြီးတော့ဟိုရွာလေးကိုစစ်သားတွေဝင်လာတယ်ပြီးတော့ဟိုအပြက်စီဘလောက်ရှိတယ်လာကြည့်တယ်လူငယ်တွေနဲ့ထိတ်တိုက်တွေ့လို့အမိုက်ပြလို့တယောက်တည်းရလို့ကြားတယ်တော့ကျွန်တော်တွေထွက်ပြေးသွားတယ်ဇွန်လ4ရက်နေ့ညနေပိုင်းနဲ့ဇွန်လ5ရက်နေ့မနက်ပိုင်းအထိပုံကျဲတက်ခိုက်တာတွေကြောင့်စင်ကောင်းကြီးရွာတရွာလုံးနီးပါးပျက်စီးသွားခဲ့ပြီးတည်ဆုံသူတွေရဲ့အလောင်းတွေကိုမကောက်နိုင်ဘဲထွက်ပြေးတင်းရှောင်နေကြရတာဖြစ်တယ်လို့ဒေသခံတွေကပြောပါရယ်။ဒါကြောင့်တည်ဆုံသူတွေရဲ့အရေးအတွက်ကိုတော့နရိစရာအနေနဲ့တိကျအတည်ပြုနိုင်တာမျိုးမရှိသေးပါဘူး။ဒါပေမဲ့ဒေသခံတွေရဲ့ပြောဆိုချက်တွေအရထိခိုက်တည်ဆုံမှုဟာအနည်းဆုံး30ကျော်အထိရှိတယ်လို့ဆိုကြပါရယ်။ပူတာအိုခရိုင်နောင်မိုးမြို့နယ်မှာအခြေခံပညာစာသင်ကျောင်းတွေဖွင့်လှစ်နေပြီဖြစ်ပေမဲ့ကျောင်းသုံးခရိယာတွေဈေးကြီးမြင့်ပြီးပြက်လက်နေတာကြောင့်အခက်အခဲတွေရှိနေတယ်လို့ဒေသခံတွေကပြောပါရယ်မြကျနာသတင်းချန်နယ်ကမိုင်းနေရာသတင်းပေးပို့ထားပါရယ်တမတ်ချာရီဇွန်လ3ရက်နေ့ကနေနောင်မိုးမှာရှိတဲ့ကျောင်းတွေစာသင်ဖွင့်လှစ်နေပြီဖြစ်ပေမဲ့မြို့ထဲမှာတော့ကလေးတွေအကြောင်းဝတ်စုံတွေနဲ့ဗလာစာအုပ်တွေဝယ်ယူလို့မရနိုင်ဘူးလို့နောင်မိုးမြို့ခံသူကမြကျနာသတင်းချန်နယ်ကိုပြောပါရယ်မိလာနေတာဆောက်ဖူးတယ်ကြည့်စီရတော့ကျောင်းဝဆုံးကျတာတော့မရှိဘူးပလာဇာအုပ်ကြီးအကုန်လုံးကဘာမှမရှိဘူးအဲ့ဒါနဲ့ကျောင်းတော့ဖွင့်ပါလိမ့်လို့အရင်ကတအုပ်ချန်900လောက်ပဲရှိခဲ့တဲ့ပလာဇာအုပ်တွေဟာတရှိမှာတော့တအုပ်ကိုချက်4000လုံးရှိပြီးဝယ်ယူရရှိဖို့ခက်ခဲတယ်လို့ခေတ္တတချောင်းလေးချက်1000အထိပေါက်စီရှိရလို့ဆိုပါရယ်ကျောင်းသုံးပုံလေးဇာအုပ်တွေလည်းမရတဲ့အတန်းတွေရှိရတဲ့အတွက်အရင်နှစ်ကတက်ခဲ့တဲ့ကလေးတွေစီကတောင်းယူအသုံးပြုချဖို့ပြောဆိုရလို့နောက်ထပ်နှုံမွန်ဒေတာခန့်သူကလည်းအခြေအနေကိုပြောပြပါရယ်ဧဘုံပေါ်ဇေဝါခေတ္တံပုံကြီးဤလူမီတောင်းသိမီဤတို့မဆိုးမဤတို့မာနီမှုကျောင်းကဖွင့်ပေမဲ့ခေတ္တံဖောင်တင်ဝယ်လို့မရဘူးကျောင်းစိမ့်တွေမရောဘူးကလေးတွေလည်းစာအုပ်အလွတ်နဲ့ကျောင်းသွားတာဆိုင်မှာလည်းဘာမှမရောဘူးဆရာတွေလည်းမလောက်ဘူးကျွန်တော်တို့နေရာမှာ၈တန်းထိဖွင့်တာကျောင်းဆရာက၄ဦးပဲရှိရဲ့နမမျိုးမှာအသက်တန်းကျောင်းနဲ့ကျောင်းလေခွဲကျောင်းသုံးကျောင်းအပြင်ရွာတိုင်းလိုလိုမူလတန်းကျောင်းတွေရှိပြီးလက်ရှိမှာတော့ကျောင်းတွေအလုံးဖွင့်လှစ်နေပြီဖြစ်တယ်လို့ဒေသခံတွေကပြောပါရယ်
ားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ချင်းပြီးဝိုင်းမော်မြို့မှာစာတင်ကျောင်းတွေအလုံးပြန်လည်ဖွင့်လှစ်ထားပြီးဖြစ်ပေမဲ့လည်းစည်ရီးတင်းမှနေစေကြောင်းစိုးရိမ်ပူပန်မှုတွေရှိနေတယ်လို့ကျောင်းသားမိဘတွေကပြောကြပါရယ်ကချင်သတင်းဌာနကအခုမှတွဲကသတင်းပေးပို့ထားပါရယ်ဝိုင်းမော်မြို့ကစာတင်ကျောင်းတွေမှာမေလ28ရက်နေ့ကတည်းကနေကျောင်းအပ်သားတွေကိုလက်ခံနေတာဖြစ်ပြီးဇွန်လ3ရက်နေ့ကတည်းကနေကျောင်းတွေပြန်လည်တက်ရောက်နေကြတာဖြစ်တယ်လို့ဝိုင်းမော်ဒေသခံတွေကပြောပါရယ်ဒါပေမဲ့လည်းတစ်ဖက်မှာဝိုင်းမော်မြို့နဲ့တဝိုင်းမှာဖြစ်ပွားနေတဲ့စည်ရီးအခြေအနေတွေကြောင့်ကျောင်းသားမိဘတွေအနေနဲ့ကျောင်းသားတွေရဲ့အလုံးချုံရေးကိုဆွေးနွေးနေကြတာဖြစ်တယ်လို့ဝိုင်းမော်ဒီတက္ကံအမျိုးသမီးတူဦးကအခုလိုပြောပါတယ်တူဦးကအလုံးကြောက်ပြီးနေနေရတာပေါ့အလုံးကကလေးတွေရဲ့ပညာရေးလဲတွေးရနိုင်ငံရေးကမကောင်းစစ်ကားကြောက်ရနဲ့မိဘတွေကစိတ်ညစ်ရဒုက္ခရောက်နေကြတာပေါ့ဝိုင်းမော်မျိုးချင်းမှလက်ရှိအထက်တန်းကျောင်းနဲ့ကျောင်းဖြစ်တဲ့အထက်တန်းကျောင်းနဲ့အထက်နဲ့ကျောင်းအပြင်အမတ်၃နဲ့အမတ်၄မူလတန်းကျောင်းနှစ်ကျောင်းလည်းရှိပါတယ်ဒါပေမဲ့လည်းလာရက်တက်ရောက်တဲ့ကျောင်းသားဥယျာဉ်ကတော့အနှဲငယ်သာရှိသေးတယ်လို့ဆိုကြပါဗျ။အလားတူမြို့နယ်အတွင်းကျေးရွာတွေကနေဝိုင်းမော်မြို့ဘက်ကနီးစပ်ရာကျေးရွာတွေကိုထပ်ပြေးတင်းရှောင်လာကြတဲ့ဆစ်ဆောင်ကလေးတွေလည်းကျောင်းဆက်လက်တက်ရောက်ဖို့အခက်အခဲဖြစ်နေတာပဲဖြစ်ပါတယ်။ဒီအန်တိုချင်းရင်းပယ်နေခန်းကိုကျမတို့ဆစ်ဆောင်ဘက်မှာလည်းအစိုးရကျောင်းတမဲသူတွေကိုနီးစပ်ရာကျောင်းမှာတက်ဖို့နမေတော့လာကောက်ဖို့လုပ်ကြနေဒါပေမဲ့လည်းကြောက်တော့ဘယ်ကျောင်းမှမမထည့်ပဲနေနေကြတာပေါ့။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်မှာအခြေခံပညာအထက်တန်းကျောင်း70ကျောင်းအထက်တန်းကျောင်းခွဲ6ကျောင်းအခြေခံပညာအလေတန်းကျောင်း10ကျောင်းအလေတန်းကျောင်းခွဲ12ကျောင်းအခြေခံမူလတန်းလွန်ကျောင်း14ကျောင်းအခြေခံပညာမူလတန်းကျောင်း80ကျောင်းနဲ့မူလတန်းကျောင်းခွဲ18ကျောင်းရှိတယ်လို့မြန်မာနိုင်ငံပြန်ကြားရေးဝန်ကြီးဌာနရဲ့ဖော်ပြချက်အရတီးရပါတယ်။နှစ်ဖက်တိုက်ပွဲကြောင့်ဘေးလွတ်ရာကိုတိမ်းရှောင်ခဲ့ကြတဲ့မွန်နဲ့ကရင်ပြည်နယ်အဆက်ဂျိုင်းမြင့်ဝမ်းဒေသကဒေသခံပြည်သူတချို့ကျောင်းဖွင့်ရာတီမှာနေရက်ပြန်လာပြီးဝင်ရောက်နေထိုင်လာကြတယ်လို့ဒေသခံတွေကတံလွင်ထိုင်းမှုပြောပါတယ်။ကိုဝိုင်နေကသတင်းပေးပို့ထားပါတယ်။ကော့ဘိန်းနယ်မြေရေစကန်သိန်းတိုက်ပွဲကနေအစပြုကစစ်ကောင်စီတပ်နဲ့တွန်လိုင်းမဟာမိတ်တပ်တို့ကြားဂျိုင်းမြဝမ်းဒေသတွင်တိုက်ပွဲပြင်းထန်ခဲ့ပြီးပြီးခဲ့တဲ့မတ်လနောက်ပိုင်းနဲ့ဧပြီလအတွင်းဒေသခံပြည်သူသသိန်းကျော်အထိဘေးလွရာတိမ်းရှောင်ခဲ့ရတာပါ။အဲဒီနောက်ပိုင်းစစ်ကောင်စီတပ်ကဓမ္မတကြီးရွာနဲ့ကော့ဘိန်းကြီးရွာတွေကိုပြန်လည်ထိန်းချုပ်ထားနိုင်ခဲ့တဲ့အတွက်ဧပြီလနောက်ဆုံးအပတ်ကစတင်ပြီးစစ်ရှောင်ပြည်သူတွေကိုနေရက်ပြန်လာဖို့တိုက်တွန်းခဲ့ပါတယ်။လက်ရှိမှာတော့တနိုင်ငံလုံးအတိုင်းအတာနဲ့အခြေခံပညာကျောင်းတွေ၊ကိုပိုင်ကျောင်းတွေ၊ဖုံးတော်ကြီးတင်ပညာရေးကျောင်းတွေဖွင့်လှစ်လာပြီးမို့ဂျိုင်းမြဝမ်းကဒေသခံတို့ဟာသူတို့သားသမီးတွေရဲ့ပညာရေးအတွက်နေရပြန်လာနေကြတာဖြစ်ပါတယ်။ရွာသားတွေပြန်လာ90ရာခိုင်နောက်လောက်ရှိနေပြီ။ဒါပေမဲ့ကျောင်းဖွင့်ဖို့ချိန်နေမရှိဘူး။ကျောင်းကတော့ဒီရွှေချိန်နေရပေါ့။အခုချိန်နေနဲ့ဆိုရင်သူဖွင့်တဲ့မရတဲ့ဘူး။တဖက်မှာစက်ကောင်စီကကော့ဘိန်းကြီးရွာအတွင်းကရက်ကွက်9/10/17တို့မှာနေမြေရှင်းလင်းရေးခေါင်းစဉ်နဲ့ဆက်လက်နေရာယူတပ်ဆွဲထားတဲ့အတွက်အဲ့ဒီရက်ကွက်တွင်တွေစစ်ဆောင်ပြည်သူတွေနေရက်ပြန်မလာရဲကြသေးတာဖြစ်ပါတယ်။တရနာကြီးရွာမှာတော့ဒေသခံပြည်သူ၃ပုံ၃ပုံလောက်သာနေရက်ပြန်လာကြပြီးစက်ကောင်စီထိန်းချုပ်ထားတဲ့အခြေခံပညာကျောင်းတွေမှာကျောင်းအနှံကတက်ရောက်နေကြသူတွေလည်းရှိတယ်လို့ရွာကန်တူကတံလွင်တိုင်းကိုပြောပါတယ်။တဖက်မှာစက်ကောင်စီရဲ့ကြီးရည်လေးတိုက်ခိုက်မှုတွေကြောင့်ရက်သားနေအလုံးပေါင်း300ကျော်မိလောင်ပျက်စီးခဲ့ရတဲ့ဓမ္မတကြီးရွာမှာနေရင်အကောင့်တိုင်းကျန်နေသေးတဲ့ဒေသခံတွေကတော့ရွာလေးပြန်လာကြပြီလို့ဒေသခံတူကပြောပါတယ်။အခုကအိမ်ရှိနေတဲ့လူတွေကပြန်တော့ပြန်နေကြပြီပေါ့နော်။ပြန်တော့ဒီကလေးကိုကြောင်းနေဖို့အတွက်ပြီးတော့သူတို့အိမ်တွေဆောက်ရှောက်ပူရပေါ့နော်။အဲ့ဒါကဟိုပြန်နေကြပြီပေါ့။ကျန်နေတဲ့အိမ်ဆိုရင်အလုံး900ကျော်ကျော်900ထိလောက်ရှိမယ်ထင်တယ်။ဒါပေမဲ့ဓမ္မတကြီးရွာမှာဒေသခံပြည်သူတချို့ပြန်လည်ဝင်ရောက်နေထိုင်ကြပေမဲ့ပုံမှန်အနေထားမဖြစ်သေးတာကြောင့်တချို့သောမိသားစုတွေဟာကျောင်းနေရွယ်ကလေးတွေကိုမြို့ပေါ်ကျောင်းတွေမှာအနှံပြီးလူကြီးတွေလောက်သာနေရပြန်လာကြတာလည်းရှိနေတာပါတနေ့အကြာစစ်ဘေးရှောင်ခဲ့ရတဲ့ဂရနီပြည်နယ်ရွာသစ်ဒေသခံတွေကနှမ်းပြန်လည်စိုက်ပျိုးပေမဲ့အရင်နှစ်တွေရဲ့၃ပုံ၃ပုံလောက်ပဲစိုက်ပျိုးနိုင်သေးတယ်လို့ဆိုပါတယ်ကနရာဝတီ Time ကမော်လေးမြအစူးစီးထားပါတယ်ရှင်စစ်ဘေးရှောင်ခဲ့ရတဲ့ရွာသိမြို့ဒေသခံတွေဟာအရင်နှစ်ဇွန်လကစစ်ဘေးရှောင်ခဲ့ရတာဖြစ်ပြီးစစ်ဘေးရှောင်ကာလတစ်နှစ်အတွင်းမှာနေရပြန်နန်းစိုက်ပျိုးမှုကိုပြန်လည်လုပ်ကင်ကြပေမဲ့
အရင်နှစ်တွေရဲ့သုံးပုံတစ်ပုံသာစိုက်ပျိုးနိုင်ခဲ့တယ်လို့ရွာတိဒေတာခန်တွေကပြောပါတယ်စာဝလီရင်လမ်းကြောင်းနဲ့စိတ်ပူရတဲ့အချိန်မှာအလုံးလုံးရင်ကောင်းကင်ဘဝပြန်တဲ့အတန်နဲ့ကြားရတဲ့အချိန်ဆိုရင်လုံးဝစိတ်မပြေဘူးစိတ်မချမ်းသာဘူးအဲအကြောင်းလို့တိုင်းကအလုံးလို့ကိုယ့်ရခင်အလုံးကိုအကုန်လုံးမလုံနိုင်ကြတော့ဘူးပေါ့နော်တယောက်နည်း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 စီပဲပြတ်လောက်ချဖို့တယောက်ကိုအလိုရခင်ကျဲတဲ့လူလေရွာသိမျိုးကဒေတာခန့်တွေဟာနန်းစိုက်ပျိုးမှုကိုအဓိကလောက်ကိုက်ကြတာဖြစ်ပြီး2023ခုနှစ်တွင်စိုက်ပျိုးသီးနှံတွေကိုရိတ်သိမ်းနိုင်မှုမရှိဘဲတိုက်ပွဲကြောင့်နေရဆုတ်ခွာခဲ့ကြရတာဖြစ်ပါတယ်ဆစ်မရှာဘဲတန်ခဲ့တဲ့ဒေတာခန့်အနေငယ်ကနန်းခုတ်ပေးတာကြောင့်အခုနှစ်စိုက်ပျိုးရာသီအတွက်မျိုးစစ်ကိုပြန်လည်မျှဝေစိုက်ပျိုးနေကြရတာဖြစ်ပါတယ်မျိုးစေ့လုံးလုံးလောက်လောက်မရှိတဲ့ပြည်စစ်ဘေးအန္တရာယ်ကိုလည်းစိုးရိမ်တာကြောင့်ရခင်ရဲ့သုံးဘုံတပုံကိုသာစိုက်ပျိုးကြတာဖြစ်တယ်လို့ဆိုပါတယ်စစ်ဘေးရှောက်ဥယျာဉ်များနေတဲ့ဂရိနီပြည်တွင်းမှာဆန်ရစ်ခါထောက်ပတ်လူဒဏ်နဲ့အဖွဲစည်းတွေလည်းနှဲပါလာတာကြောင့်စစ်ဘေးရှောင်တွေဟာဘေးအန္တရာယ်ကြားကနေရပြလောက်ကိုင်းစားတောက်ကြသူတွေလည်းများပြားလာတယ်လို့ဒေတာခန့်တူကပြောပါတယ်ကိုယ်တိုင်စူးစမ်းချင်တဲ့စိတ်လေးနဲ့ပေါ့နော်အဲ့လိုမျိုးနဲ့ကြလာပြီးစောင်းနေရေရေရှည်လောက်ကန်စားတောင်းနိုင်ဖို့ရေရှည်ရှာစားနိုင်ဖို့အတွက်တနိုင်တပိုင်ရှာစားကြတော့ဗောနော်အဲ့လိုမျိုးသွေးလေးနဲ့ပြန်လာဆိုင်တော့ဗောဒီနေ့နန်းဆိုင်ပြိုးရာဒီမှာတော့ရွာတိမြို့ကဒေတာခန့်အနေစုကသာနေရပြက်လဲနေထိုင်ကြသေးတယ်လို့ဆိုပါတယ်ရှေဟောင်မွန်ရိုးရရင်ကျိမှုကိုဆက်လက်ထိန်းသိမ်းဖို့မွန်မျိုးဆက်သစ်လူငယ်တွေကစိတ်ဝင်စားမှုရှိနေပါရဲ့လားဆိုတဲ့အကြောင်းကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ကမွန်ရင်ကျိမှုဘာသာရပ်တင်ကြားပေးနေတဲ့ဆရာမတွေနဲ့မေးမြန်းတင်ဆက်ထားပါတယ်။မွန်ရိုးရရင်ကျိမှုတွေကိုထိန်းသိမ်းဖို့ပညာရှင်တွေမရှိတော့တဲ့အပြင်လက်ရှိကမဲ့မျိုးဆက်သစ်လူငယ်တွေလည်းစိတ်ဝင်စားမှုနည်းလာတဲ့အတွက်ရှေဟောင်ရင်ကျိမှုဆိုင်ရာဆိုကအရေးသေးတွေပြတ်ကွယ်သွားမဲ့အခြေအနေနဲ့ရင်ဆိုင်ကြောင်တွင်းနေရတယ်လို့မော်နုပညာအတိုင်းဝိုင်းတွေကဆိုပါတယ်ရှစ်ဟောင်းမူရိုးရာရင်ကျိမှုတွေကစာအုပ်ထဲမှာသာကြန့်ရှိနေပြီးတော့ပြောက်ွယ်တော့မဲ့အခြေအနေဖြစ်လာနေတယ်လို့မော်မျိုးသားကော်လိန်မှာရိုးရာရင်ကျိမှုပါဒရက်ကိုတင်ကြားပေးနေတဲ့ဆီယမ်မတော်မူမူအေကအခုလိုပြောထားပါတယ်တို့ကမော်ရိုးရာရင်ကျိမှုနဲ့ပတ်သက်ပြီးတော့လှောက်ရှားနေတဲ့ကာလတစ်ချောင်းမှာတော့ဆီယမ်မတတိပြုမိတာတခုကဆီယမ်မတို့ရဲ့မော်ရိုးရာရင်ကျိမှုတွေဟာအစိမ်းဟောင်းပြောက်ွယ်လာနေတာကိုသတိထားမိတယ်တချို့ရင်ကျိမှုတွေဆိုရင်တင်နိုင်တဲ့လူလည်းမရှိတော့ဘူးပြောပြပေးနိုင်တဲ့လူလည်းမရှိတော့ဘူးအသက်တွေဟာစာအုပ်ထဲမှာပဲကျန်ရှိတဲ့အနေအထားပေါ့နော်ပြောရမယ်ဆိုရင်ပျောက်ွယ်ဆေးရောက်နေပြီပေါ့နော်အဲကြောင့်ဒီအကြပ်အချောင်းကလာခဲ့ပေါ့နော်မုံရိုးရာရင်ကျိမှုတွေမပပြဘူးရေရွှေတင်ကြားပေးနိုင်တဲ့အကြောင်းတွေတင်တန်းတွေတက်မြောက်ထားတဲ့ပညာတွေကိုလက်ဆွန်းပြနိုင်တဲ့နေရာရှိစေလိုပြီးတော့မုံရက်ဘက်ဖွဲ့စည်းတွေလည်းဝိုင်းဝန်းစူးစမ်းစေလိုတယ်လို့လည်းဆက်လက်ပြောထားပါတယ်မုံလူမျိုးအနေဖြင့်မုံရိုးရရင်ချင်းမှုနဲ့ပတ်သက်ပြီးတော့စိတ်ဝင်စားစေလိုတဲ့ပြင်အလေးထားစာရွက်စေလိုတယ်လို့လည်းမုံရိုးရအကအနည်းပြဆရာမသူကအခုလိုပြောထားပါဗျ။ပေါ့အကမိုင်မမတော့အလိုက်မမတော့အခုန်အော့မှာအခုန်အော့တင်တန်းတစ်ခါဖွင့်ရင်ငွေကြီးကအရန်ကုန်တယ်ပေါ့နော်တင်ကြားပေးတဲ့ဆရာတွေကလည်းသူတို့စီးပွားရေးကိုရက်ပြီးတော့လာတင်ပေးတာတွေရှိတယ်ဒါတွေကိုမွန်ပြည်သူတွေရောမွန်အရက်ဖက်ဖွဲ့စည်းတွေရောစိတ်ဝင်စားရှိစေချင်ပါတယ်ကိုယ်ရရရင်ချင်းမမပါပြအောင်သူတို့ဘယ်လိုထိန်းသိမ်းနေလဲဆိုတာကမော်တန်ကတိမော်နီတာပါမရောကတိမော်ကေကချပ်လောက်ရှိဟာပေါ့နော်မူရိုးရရင်ချင်းမှုတွေရေရှည်တည်တာနိုင်ဖို့အတွက်ကတက်မြောက်ထားတဲ့အတပညာတွေကိုအတက်မူဝန်ချောင်းပညာဖြစ်အသုံးချနိုင်မှသာရေရှည်တည်တာနိုင်မယ်လို့မွန်ပညာရှင်တွေကတုံ့တပ်ပြောဆိုထားပါတယ်ရှင်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။